အားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့ unbox လုပ်မယ်ဖုန်းကတော့ Redmi Note 12 series တွေကမှ Redmi Note 12 Pro Speed ဆိုတဲ့ဖုန်းလေးကို unbox လုပ်ပြီးမှဖြစ်ပါတယ်ဖုန်းထဲမှာဘာတွေပါလဲဆိုတာလေးကိုကျွန်တော်တို့တစ်ချက်ကြည့်ကြည့်မှဖြစ်ပါတယ်ကြည့်ကြည့်မှဖြစ်ပါတယ်ဆိုတော့ဒီမှာတော့ထုံးစံနဲ့ပါပဲဒီမှာတော့ single ပင်ပါမယ်ကျွန်တော်တို့ဒီမှာစီလုံးကပါကြည့်အောင်လေးပါဝင်လာမှာဖြစ်တယ်ဒါလေးကတော့ဖုန်းလေးကတော့ထားတာအောင်နောက်တစ်ခုကျွန်တော်ထပ်ကြည့်မယ်အဲ့တော့ဒီမှာဆိုရင်တော့67 watt အဒင်းရစ်လေးပါဝင်လာမယ်နောက်တစ်ခုကတော့ဒီမှာတော့ USB Type C ပါဝင်လာမယ်ဆိုတော့သူ့မှာပါဝင်လာတွေကတော့ကျွန်တော်တို့ထုံးစံတိုင်းပဲပေါ့နော်ဆိုတော့ဘာမှ trade to တော့မရှိဘူး Redmi Note 12 Pro နဲ့ Redmi Note 12 Pro Speed ရဲ့အဓိကထူးခြားခြားကွဲပြားသွားတာဆိုတော့သူ့မှာသုံးပေးထားတဲ့ SoC ရဲ့နောက်တစ်ခုကတော့ဒီ main camera ရဲ့ဆိုပြီးတော့ဒီနှစ်ခုပဲထူးခြားခြားပြောင်းလဲသွားတာရှိမယ်ဆိုတော့ Redmi Note 12 Pro မှာသုံးပေးထားတဲ့ SoC ကတော့အားလုံးသိတဲ့အတိုင်းပဲပေါ့နော် Dimensity 1080ကိုမှ10 nanometer ကိုအသုံးပြုပေးထားမှာဖြစ်ပြီးတော့ဒီ Redmi Note 12 Pro Speed မှာဆိုရင်တော့ Snapdragon ရဲ့ 778G 5G ကိုမှ10 nanometer ကိုအသုံးပြုပေးထားမှာဖြစ်တယ်နောက်တစ်ခုကတော့ main camera ကတော့ Redmi Note 12 Pro မှာဆိုရင်တော့ဒီ15 megapixel ကိုသုံးပေးထားမယ် Redmi Note 12 Pro Speed မှာဆိုရင်တော့108 megapixel ကိုအသုံးပြုပေးထားမှာဖြစ်တယ်ဒီ model နှစ်ခုမှာအထူးခြားခြားကွဲပြားသွားတာဆိုတော့ဒီနှစ်ခုပဲရှိမယ်ပေါ့နော်ကျွန်တော်တွေအားလုံးကတော့အတူတူပဲနောက်တစ်ခုကဒီ Redmi Note 12 Pro Speed ကိုဒီအမှတ်တမဲ့ကြည့်လိုက်မယ်ဆိုရင် Redmi Note 12 Pro နဲ့ဒီသူ့ရဲ့အနောက်ဘက်ကနည်းနည်းလေးစင်တယ်လိုမျိုးလေးတော့ရှိတယ်ဒါပေမဲ့ဒီသူ့ရဲ့အနောက်ဘက်မှာဆိုရင်ပေါ့နော်ဒီ Flatme ရဲ့နောက်တစ်ခုကဒီ Redmi 5G ဆိုပြီးရေးပေးထားတဲ့စာတန်းကတော့ဒီအပေါ်အောက်ကလွဲနေရပေါ့နော်ကျန်တဲ့ဒီဇိုင်းတွေအားလုံးကတော့အတူတူပဲပေါ့နော်ဖုန်းရဲ့အပေါ်မှာပါတာတွေအောက်ဘက်မှာပါဝင်လာတွေနဲ့ဒီဘေးပေါက်တွေအားလုံးရဲ့ဒီဇိုင်းတွေအားလုံးကတော့ Redmi Note 12 Pro နဲ့စင်တူပဲဆိုတော့ဖုန်းလေးကလက်ထဲမှာကန်ရတဲ့အနေအထားလေးကပုံပပလေးရှိတယ်ကျွန်တော်တို့ချက်ဒီကောင်လေးကိုဖောက်ကြည့်လိုက်မယ်โอเคဒီမှာပါအဲ့တော့သူ့ရဲ့ဒီဘက်အပေါ်မှာကတော့ကျွန်တော်တို့ဒီမှာဆိုရင် 3.5mm ချက်ပေါက်ပါမယ်ဒီမှာ speaker ပါမယ် mic ပေါက်ပါမယ်ဒီမှာ sensor လေးတစ်ခုပါမယ်ဘယ်ဘက်ချမ်းမှာတော့ဘာမှပါဝင်လာမှာမဟုတ်ဘူးသူရဲ့ဒီဘက်အောက်မှာဆိုရင်တော့ single ထုတ်သွင်းထည့်လို့ရတဲ့အပေါက်ပါမယ်ပြီးနောက်မှာ mic ပေါက်ရယ် USB Type C အသွင်းပေါက်နဲ့ speaker ပါမယ် speaker ကလည်းကျူရဲပေါ့နော်ဘယ်ဘက်မှာဆိုရင်လည်းကျွန်တော်ဒီ volume အတိုးချက်ခလို့ရယ် fingerprint နဲ့ power key နဲ့အတူတူပဲပေါ့နော် side fingerprint ကိုအသုံးပြုပေးထားမှာဖြစ်တယ် single နှစ်ကစိုက်လို့ရတယ် memory card တော့ထပ်စိုက်ပြီးအသုံးပြုလို့ရမှာမဟုတ်ဘူးRedmi Note 12 Pro Speed မှာဆိုရင်တော့ screen size က 6.67 inch ရှိပြီးတော့မှ OLED display ကိုအသုံးပြုပေးထားတဲ့အပြင်ကိုမှ 1 bit color ကိုပါရရှိမှာဖြစ်တဲ့အပြင် 120Hz ကိုပါအသုံးပြုလို့ရမှာဖြစ်တယ် HDR template ကိုမှ500 nit အထိကျွန်တော်တို့ရရှိမှာဖြစ်တယ်ပေါ့နော် resolution အနေနဲ့ 1080x2400 pixel resolution ပါရှိမှာဖြစ်တယ်SoC ကတော့ကျွန်တော်အရှိမပြောသွားတဲ့အတိုင်းပဲ Snapdragon 988G ကိုမှ10 nanometer ကိုအသုံးပြုပေးထားမှာဖြစ်တယ်။အနောက်ဘက်မှာကင်မရာ3လုံးသက်ဆင်ပေးထားတယ်။ main camera ကတော့108 megapixel ပါဝင်လာမှာဖြစ်ပြီးတော့8 megapixel ultra wide ရဲ့2 megapixel micro ဆိုပြီးတော့ကင်မရာ3လုံးကိုတက်ဆင်ပေးထားမှာဖြစ်တယ်။ selfie camera ကတော့16 megapixel ကိုပဲအသုံးပြုပေးထားမှာဖြစ်ပါတယ်။ battery mAh 9000 mAh ပါဝင်လာပြီးတော့မှအားပြန်သွင်းမယ်ဆိုရင်တော့67 watt အားသွင်းမြန် snakeပါဝင်လာမှာဖြစ်တဲ့ speaker ကတော့ studio speaker ကိုအသုံးပြုပေးထားတယ်အရင်ကျယ်တဲ့ထဲမှာမပါဘူးဒါပေမဲ့နားထောင်ရတော်ပြီးတော့မိုက်တယ်ရုပ်ရှင်ကြည့်ရဲ့အနေအထားတွေမှာဆိုရင်သူ့ရဲ့ဒီအတန်ဘက်ကတော်တော်လေးကိုကောင်းတယ်လို့ပြောလို့ရတဲ့အနေအထားမှာရှိတယ်ပေါ့နော်ဆိုတော့ကျွန်တော်ဒီနေ့ about video လေးကတော့ဒီလောက်ပါပဲနောက်တဲ့ video တွေမှာကျွန်တော်တို့ပြန်လည်ဆုံတွေ့ပါမယ်အားလုံးကိုအထူးပဲကျေးဇူးတင်ရှိပါတယ်